တင်လေးရတော့ညီမစိန်နှန်းတော်ပေါ့နော်စိန်နှန်းတော်ကနောက်ဆုံးမရွှေတဲ့စိန်တွေကိုညီမဒီမှာတပ်ပုံကြောင်းလာရိုက်တာပါဟုတ်ဒီမှာကမြန်မာပလာဇာပေါ့နော်ညီမပလာဇာကဟိုညီမတပတ်ကိုတရက်ကရောက်ဖြစ်တယ်ဘာလို့ဆိုတော့တတကဒီမှာကြောင်းတက်တော့လေအခါကဟိုဘယ်လိုပြောမလဲအပြင်လူနေနဲ့ပဲလာဖြစ်တော့လေဒီမြန်မာပလာဇာဆွဲနေဟာရဟိုကို့အတွက်ကလေအမြဲနေတော့သူကရောက်နေနေရာလည်းဖြစ်နေရောလေဟိုပြောရလို့ရှိတယ်အခုလိုမျိုးမင်းသမီးတယောက်အနေနဲ့ကပြန်ပြီးရိုက်ရတာပထမအဦးဆုံးရောက်တယ်လို့ဖြစ်တော့လေစိတ်ရမတမျိုးကြီးဖြစ်နေတော့ဝမ်းသာပါတယ်ဒီရပိုင်းလေးကအလုပ်လေးနေနေဆက်တယ်လေဆက်တော့ဟိုမာပြပြဟိုပျော်မိရယ်ပြန်လောက်ရတဲ့အတွက်လည်းရန်ကိုဝမ်းသာတယ်အခုလိုမျိုးကိုယ့်ကိုပေါ့နော်ဟောချစ်ခင်တယ်ချစ်ခင်မိတတိတရားခေါ်ရဲ့လုပ်ငန်းရှင်တွေအကောင်းဆုံးလည်းကျေးဇူးတင်တယ်ဒီနေ့ရိုက်ဖြစ်တဲ့စိန်နှန်းတော်ကိုလည်းကျေးဇူးတင်တယ်စိန်နှန်းတော်နေကပြောရလို့ရှင်ဒီနေ့ရိုက်တာပထမအဦးဆုံးပဲပေါ့နော်ဟိုရှေ့တုန်းကတော့လက်မတွဲဖြစ်ဘူးပေါ့နော်အခုပထမဆုံးရိုက်ရတဲ့အတွက်ရန်ကိုဝမ်းသာပါတယ်ဟုတ်စိန်ကြိုက်လားရွှေကြိုက်လားဆိုတော့စိန်တော့ပိုကြိုက်တာပေါ့နော်စိန်ရကြတော့ဟိုဘယ်လိုပြောမလဲဝင့်လို့ရှင်လှတယ်လေဒါပေမဲ့ဟိုပိုပြီးတော့ဟိုတံမိုးရှိရဆိုလို့ရှင်တော့ရွှေပေါ့နော်ရွှေကြတော့တံမိုးကြမသွားဘူးအဲ့လိုမျိုးရှိရဟုတ်အများကြီးမရှိပါဘူးမရှိပါဘူးရှင်ဟုတ်ကိုကိုကိုရောလေအမှန်တိုင်းပြောရလို့ရှင်တနေ့တနေ့ရုပ်ဆိုးလာတယ်လို့ပဲထင်မိရယ်ဆိုတော့ဟိုအရင်တော့ပုံစံနဲ့တိုက်ပြီးတော့မတူတော့ဘူးနည်းနည်းဟိုဘယ်လိုပြောမလဲဟိုအသက်ကလည်းတဖြည်းဖြည်းကြီးလာတော့လေအသက်လျောက်လည်းတဖြည်းဖြည်းဟိုရုပ်ကောခန္ဓာကောအပြောင်းလဲလာတယ်လို့ထင်တယ်ပေါ့နော်အဲ့အတွက်ငါတနည်းနည်းရုပ်ဆိုးလာတယ်လို့ပဲထင်မိရဟုတ်။နောက်ချရလို့လည်းအဲ့လိုလည်းမဟုတ်ပါဘူးရှင်။ဟိုအရင်တော့ကတော့ပို့ပြီးတော့ဟိုတကယ်ကိုစောက်ချပြီးလုတ်ဖြစ်တယ်ပေါ့နော်။အခုကျတော့ဟိုကိုယ်ကိုလည်းလာပြီးတော့ကန့်နှံတဲ့ဟာရှိလို့ရှင်ကိုလည်းအဆင်ပြေရဲ့ဆိုတော့လုတ်ဖြစ်ပါတယ်ရှင်ဟုတ်။